sa babi alo me chi kaung me pwe pha en nai shin pwe su pha en nai ma chi jin de so le su le twat ha kaung ma de bya wan la ba kou da a nai de lou mi babi kaung de bya ဒီဘက်ကတော်သေးစားပဲဟိုဘက်ကတော့ ground လေးစားပဲပြောများပါလေအမအမဟုတ်ကဲ့ဟုတ်တယ်လေဘာကြီးရလဲဘာအဲဘာကြောင့်ကြီးရလဲကလွှဲလိုက်တာပါလေဗျာကလေးလေးကခေါင်းပေါ်မှာချီးပုံနေတယ်ဟုတ်ပါလေအပေကြီးထိုးတာဗျတပေါက်ကဟောင်းကမီးဟောင်းကမီးလေဗျာသူ့တော့နောက်တစ်လုံးဂမ်းထက်မီးလေဗျဟိုဘက်ကသူ့တော့ပုတ်တဲ့အလုံးကြောင်းလာဆယ်ထားတဲ့အချိန်မှာညိုညိုကြီးရလားညိုကြီးရဲ့နောက်ပါမင်းကမင်းတို့ပြန်ရအောင်ဘောကချင်းသမားနဲ့မှဒုလောက်ပေါလာတို့ပဲကြည့်တာကျပေါမင်းလေဗျာမင်းနာသူတာကျတယ်ပါပါပါရေလုံးဟောရတယ်ဗျာနောက်ထပ်မင်းပါလားမင်းတော့အဲ့ဒါကိုမင်းတော့ဘာလို့တော့လာလဲအဲ့ဒီကျောင်းကအဲ့ဒီကျောင်းကဟုတ်တယ်ဖိုးသေးတို့လည်းရန်ကုန်မှာပါလို့ဒါပြောတာပဲကျေးစီပဲကျေးစီလေโอเคပါသိပြင်ပါလေရှင်ပြီးတို့ငါဘောငါဘောအဲ့ဒါကတူတူပဲဘယ်တော့မှဘောမလားအဲ့ဒါကိုမပြောဘူးဘောထောက်ကြမှာတူလဲဘောလိုက်ရရှယ်လေးလောက်ပြီပါအားလုံးမင်္ဂလာပါပလန်စနာပြောင်းပါပါဗျာဘာလို့ဒီစက်အလုပ်ပါဘာလို့ဘာလို့ငိုနေခွာချက်嘟了吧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 喂喂看一下我来看看我。大爷这么辛苦的。你别担心啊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 ပါတော့ပါတော့ပဲလိုက်ဆက်ခေါ်
哎，咋了？要的卡里在，不会。哎，好的，快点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 
ငပိုင်းနဲ့ဝမ်းဝမ်းပွဲရှိပါတယ်နော်ဒီအစ်စ်ကြည့်ရအမလေးကလေးကြောက်ကြောက် No No လောက်တယ်ဟုတ်ကောရပါတိ7 1မှာလေတိကျလို့ပြောတာပါ7 1မှာဒါလေးတော်လေးအတန်နဲ့ပါထိုးတာဟောဆိုပြီးရောလေးစိတ်ချပါအပြည့်စိတ်ဆိုးလို့တော့မလို့စိတ်ကောင်းနေရတယ်အဲ့ဒါကအဲ့ကတည်းကတည်းကပြောနေတာပဲ။ဘာလဲ။ဒူး7မှာစော်စော်ရဲရဲစော့။စကားတွေတောင်းနေတော့မပြောရနဲ့။ချင်းမဲ့ခါကြ။ဟုတ်တယ်။ဒွိဝါ။ဒူး7မှာ။ဒူး7မှာ။ဝေကပ်လို့ရောက်သွားပြီလား။ရန်ကုန်ကပ်လို့ရန်ကုန်မှာပါ။7 3 ba 7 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 3 ba ဝင်ကွာအဲ့ဘယ်လိုပဲပြောရရလဲဒါမင်းနဲ့မင်းမပြောဘူးအဲ့ဆောက်လို့ရဆောက်ဒါမင်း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 ဆောက်ဟုတ်လားဆောက်ကွာဟုတ်လေဟုတ်ဒီအစီအလူကြီးချင်းပြောတာဘာလို့ဘာလို့โอเคไดไดโลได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 ဟုတ်ပါတယ်တန်းတော်ဦးရေသွားမှာပါနော်အနိုင်ဖိုက် open ပြီးတော့ပြိုင်မှာပါအဲ့ဒါမရှိဘူးပြီးပါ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 one three ပါ7မှတ်3မှတ်ပါဗျမရတော့ရတယ်ဆိုတာ39 queen ကဗမာလေးဆိုတော့39ခုခဲမဲ့မှာထောက်ကြည့်လိုက်ပါနော်အေးအောင်နေအောင်နေချင်းမဲ့ခါကြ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 လောအေးအေးရှင်းနေတကယ်မော်လေးပဲနဲ့ဘာဖိုင်အမညီလေးတော့ပြောချင်လို့မဟုတ်ဘူးဘင်းတို့စပွန်ဆာကိုဒီမှာပြေးနေပြန်ပြောချင်အဲ့တော့ तू ဖောက်တာများပြီဒီမှာသူဒီမှာဖောက်နေတာများပြီ तू ကဝိုင်းဖောက်ကြတာညီလေးတော့ဖောက်ချင်လို့မဟုတ်ဘူးဟဲ့မင်းဘောပါနေမယ်ကလေးလူကြီးပြောနေရကဲဘေးရူရေဘာမှမပြောရတော့ချင်းမဲ့ခါကြတော့ရေဒီကြာဘာမှမဟုတ်ပြေအေးအားငါးလေးပိုက်ချင်းပြေကြောက်ကြလို့ရေဒီရေဘေးလေးကျွန်လေးဘာမှပြောရတော့ပြေပြေဘာမှမဟုတ်ဘူး42 42ကဲဘောကစားသမိုင်းလေအတန်တိတ်ဆော့တော့ဒီကြီးပွထဲလေ2 4ပါပြောင်းတော့ပြန်တော့ရောက်ပြန်ရောက်ပြန်
阿妈不要叫了，阿妈不要叫了，破肚了，阿妈我来，我等下把叫来。 2-4吧，来着来，2-4吧，你来试个呀，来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 
ဟုတ်ဖို့ပါကျဲဟုတ်ဖို့ပါဒီပဲကျဲမတက်သွားပါလေ point 4ပါကျဲပြိတက်တဲ့ရေနောက်ပိတ်ဆုံးတစ်လုံးပဲကြည့် point 4ပါဗျအေးအလုံးပြီးတော့ပါပြီโอ้ 4 point มาเนี่ยรอมีว่ะอูทุตุตากะทําไม่ได้หรอกตุตาไปไปฟ้าวันน่ะ7ตัดลงไม่ได้หรอกกูเลยตุตาอ่ะบาเลยมันจะเอาซะพัดไม่ได้ละเปียวเด้ตุตาละเปียวเด้ถูกป่าวถูกป่าวแม่สิตุตาแลงนี้หลุดแล้วไม่ยีได้อ่ะพี่ล่ะตุตาแลงนี้หลุดโกป่วยมาป่วยมาเนี่ยอยู่เออไหนเนี่ยไหนดูไอ้ก้าวล่ะจ้าไปจ้ําหมอมาป่วยป่วยผู้อ่ะโอ้ยเหรอแล้วจีบไว้หนูก็ป่วยกูป่วยมาขะเนี่ยมีจิไอ้หนูนำไม่ได้นำไม่ได้เราจีเลยสรเราจะว่าบาเนี่ยนบูตองจีต้อง300บาต้อง300จีบาเนี่ยชิจิกระดาบาဟုတ်တယ်ဟုတ်တယ်ပြန်ပါပါဝဲပါဗျာပါဝဲပါဗျာသူကတဲဝဲတဲလို့မရသေးပါဘူးသူကဒူးချောင်းနေပါလေဝဲတဲနေပါလေဗျဒီဘွဲကသူတို့22သိန်းလေးဆိုတော့အခုမစော့တော့တာပါအဲ့ဟောဘေးကတက်မှတ်ပါလေပြောရဘယ်တက်ပြန်လဲဘယ်တက်ပြန်လဲသူကခေရလမ်းကျက်လို့ကြီးတာပါတဲ့ဩအဲ့တော့သူကခေရခုနကမှသူတက်ရဲ့ကလေးလေးလေမလို့ကလေးလေးတို့သွားညလာကလေးလေးကိလေးလမ်းပါလေဗျကျွန်တော်ပြီးရင်ပြပါမယ်ဟိုးမှာဟိုးနောက်ဆုံးမှာအဖွားကြီးရေချိုးထားတဲ့ကိနေမှာပြီးဆုံးသွားပါပြီသူသာဂိုက်မိပါပါလေကလေးလေးကလာပါပြီမှာကလေးလေးကလေးလမ်းခေါ်လာအဲကလေးစားရအောင်ရောကလေးလေးစပြုံးအဲဒီမှာပါကလေးလေးကအဖွားကြီးရေချိုးပြီးကစားကေပါဗျအဖွားကြီးရေချိုးပြီးကစားကေဟုတ်ချောက်ွာဟုတ်အဲအလုံးပဲမင်္ဂလာပါနော်ချောက်ခွန်ကမင်္ဂလာပါဗျမနေ့ကသုံးလုံးသုံးမယ်အားလုံးပဲตุ๊ดาโรอนันยาတော့ပါတယ်အဲကလေးလေးပြီးကျွန်တော်ကလည်းလာပြောတာပါဘုရားသူကကစပယ်သွားညက်လာကြတာပါ